is that life without learning is steps to can live on. I can live to a barbarian, so they will live on whom she gave wash and yet they need a way, they need a worry of your. ตัวเปียวทาบาเรไอ้มาซโลชั่นลูยะลูขึ้นลาบิซโลชั่นอติปัญญาอัตปัญญาริโบลีลาซีบูอะเมอ๋อคลีซโลชั่นแล้วเวซามเวอองโบอะตั่วบาตาเยตะคูโกลีลาซีบูจาเรอะโลลีลาซีบูจาเรเนี่ยมาโหซามเวอองโลเปโหจ่แมจาเรบ่ซามเวอองโลเปจ่แมปีเยคามาเจเนโหมะลัวเดหาริจาโลชั่นตูรุกะเมปิไลจาเรบ่อะโลเมปิไลเดอะคามาโกบัวตั่วอะต้องเวเมหาริโหเมปิไลเดคามาไอ้นี่บาตาเยอะตั่ว ตรงอยู่ท่าเลยโหอเฉิงเนี่ยဆိုလို့ရှင်ပြစ်ဆက်ခဲ့ရတဲ့အเฉิงเนี่ยဆိုလို့ရှင်တအားနှစ်မျိုးကိုကောင်းလို့နေဒါကြောင့်မလို့ဒီဘာသာရဲ့တည်တွေမှာကိုယ့်ရဲ့ဘဝအတွက်လက်တိအသုံးဝင်မဲ့အရာတွေဆိုလို့ရှင်တတလုံးဆွဲမြဲနေအောင်လို့လေ့လာမှတ်သားထားရမယ်ပေါ့ဘာလို့လဲဆိုတော့တို့ရဆိုလို့ရှင်နောက်ထပ်ပြန်ပြီးတော့လေ့လာဖို့အတွက်အเฉิงမရှိတော့ဘူးပေါ့အဲ့တော့ကိုယ်တင်တဲ့
ိခံပြီးတော့စက်မှတ်နေရမှာပဲအဲ့တော့စိတ်ပါမှလုံကျေးဆိုလို့ရှိရင်လောကကြီးကပျက်စီးသွားလိမ့်မယ်ဒါကြောင့်ဟိုစိတ်ပါရဖြစ်စေစိတ်မပါရဖြစ်စေကိုယ်တောင်ကိုတည်ပြီးတော့စီးပူးလေးလာရမယ်ဆရာမဆိုလို့ရှိရင်လည်းစိတ်ပါမှစိတ်ကူးမယ်ဆရာမလည်းစိတ်ပါမှစသစ်ပဲဈေးတရာလည်းစိတ်ပါမှဈေးထားရအောင်မယ်ဆိုလို့ရှိရင်ဘလော့ဂါကြီးကဆိုလို့ရှိရင်တက်စီးသွားပါလိမ့်မယ်ဒါကြောင့်မလို့ဒီတို့တွေကဆိုလို့ရှိရင်ဘဝပေးတာဝန်တွေကိုတည်ပုံအောင်လှုပ်ဆောင်ရမှာပေါ့အဲ့တော့မလှုပ်ရင်ဘာဖြစ်မလဲမလှုပ်ရင်တော့လူတကာရဲ့ဝေဖန်တည်တင်ခြင်းကိုခံရမယ်ဒါကြောင့်မလို့လူတကာရဲ့ဝေဖန်တည်တင်ခြင်းကဲ့ရဲ့ရှုပ်ရှားခြင်းတွေကိုမခံရဖို့အတွက်ကိုယ့်ပေါ်မှာမိုတီးပြီးတော့ကိုယ်တောင်ကိုကြေကြရမယ်ဆိုပြီးတော့ဆရာကောင်းတန်းကသူ့တပည့်လေးချစ်တပည့်တို့ဆိုပြီးတော့စာလေးကိုရေးထားတယ်ပေါ့နော်ဒါမှမဟုတ်အဲ့အကြောင်းလေးကိုဖတ်လာပါလိမ့်ရှင့်အဲ့တော့ဆိုရင်နောက်တစ်ယောက်ကရကျူးဖြစ်မှာတင်တယ်ဖြစ်ပါဆရာဟာဆရာကျွန်မကတော့ဒီလူလူဆမိုင်းတော်လူလူတော်အမရဲ့မေရှိစကားဆိုတော့ပြောပုံစံကိုဆရာပြောမှာပါဆရာမေရောငငယ်တော့ကငလေးမှာတစံကြရဲဆိုတာလူကြီးတွေပို့ဆောင်ကြဒီတက်ပစ်ကြတဲ့ခါကဖြစ်ပြီလူရွယ်လူလက်ယောက်ျားလေးတွေကတော့ခြေရင်းနေမှာရှိတဲ့ခြေတွေဆယ်ကခြေခံတွေရေလဲလဲကြတဲ့ဖြစ်ချင်းကြတဲ့ပွဲပဲကလေးငယ်တွေကတော့တံယူရေပြုတ်ကလေးတွေတံယူရေဖလားတွေနဲ့ရေကစားကြတဲ့ပွဲလေးခြေတော်ကကြံမကြသေးဘူးဆိုရင်အေဗီလာ73ရဲ့ရောက်ပြီမဲ့ဈေးပေးရတာမဟုတ်ဘူးအဲ့မပက်နဲ့အောင်ကြံမကြသေးဘူးဆိုရင်ခွက်ကလေးပြုတ်ကလေးကိုင်းပြီအတားရနေကြရတာဟမ်တားရနေကြရတာတကံကြပြီဆိုတာကလည်းတစ်မျိုးလုံးကြအောင်အမြောက်တန်တစ်ချက်ပြောင်းလိုက်တယ်လို့ပဲအဲ့ဒီအမြောက်ကလည်းအတန်သာမြည်တာဘယ်သူမှဘာမှဖြစ်ခိုက်တာမဟုတ်ဘူးဒါကြောင့်မေတို့စီမှာဟန်သာရှိပြီးအဆန်မရှိတဲ့မြောက်လို့ပဲတင်စားပြီးစကားပြောတဲ့စကားတစ်ခုတော့ရှိခဲ့တယ်။မေတို့ငယ်ငယ်ကရေပက်တယ်ရေကစားတယ်ဆိုတာတကယ်10နှစ်12နှစ်ကလေးတွေရဲ့ပွဲတက်တက်လိုပဲအပြိုလူပြိုတွေရေကစားတာမရှိဘူးလား။ရှိတော့ရှိပါရဲ့ရှိပုံကလည်းဒီလိုလေဘယ်အိမ်မှာအပြိုရှိတယ်။အဲတယောက်မကရှိတယ်ဆိုရင်တော့အဲ့ဒီအိမ်ကအပြိုကိုရေလောင်းဖို့အရက်သေးကလူပြိုတွေကရေလောင်းဖို့ချောင်းနေကြရတာအပြိုတွေကလည်းဒီဘက်ခံရမှာကြောက်ကြလွန်းလို့တကြံလွန်းဆိုတက်နိုင်တော့လူမြင်မခံကြတော့ပဲအင်းတို့အောင်ပြီးနေကြတော့တာပဲကွမလွဲ့တာတဲ့ကိစ္စနဲ့အင်းပြင်ထွက်လာခဲ့ကြပြီဆိုရင်တော့ဖြင့်ဒီပက်ချင်လို့ချောင်းနေတဲ့ကောင်လေးတွေကအလုံးဝအလုံးမပြေတော့ပဲအဲ့ဒီခါအိမ်ထဲကိုပြေးဝင်ရင်လဲမိဘမောင်မများကကျွန်တော်တို့ရေပက်ချင်လို့ဘာသူကိုထုတ်ပေးပါခင်ဗျာလို့တောင်းဆိုကြတော့တာပဲအဲ့ဒီခါမိဘမောင်မများကမဘသူရေလာပါအောင်ကွယ်ဒီဘက်ခံဒီဘက်ခံလိုက်ကြပါဟဲ့လို့မလာမချင်းခေါ်ပေးနေတော့တာပဲဆက်လာတော့လူကြီးမိဘတွေရဲ့ရှေ့မှာပဲလောင်းနေတဲ့လောင်းလောင်းကြတယ်ဘယ်အိမ်ကအပြိုလူပြိုတွေရေပက်ခံနေကြရပြီလို့ရက်သေးကတခြားရက်သေးကတခြားကန္တာသားတွေကြားရင်လည်းကြားရရေပုံးရေပလားတွေဆွဲယူပြေးလာကြပြီလာလောင်းကြတော့တာပဲကွယ်တခါတလေလောင်းသူတွေကများလုံးလို့ခေါင်းစည်းမြောင်းစည်းပေါ့ကွယ်
ဟုတ်ဆိုတော့မစိုးပါကောင်းပါဒါတော့အရင်ကတော့ကျွန်တော်ပတ်ပြီးတော့ဘာမှကျွန်တော်ဆောင်တော့ပါတယ်ဟုတ်ကဲ့ပြီးတော့ဆရာမတော်မင်းမြတ်တဲ့ဟုတ်ကဲ့ဆရာကျွန်မအခုပြောမယ့်အကြောင်းအရာတော့ထည့်ထားတယ်ကျွန်တော်တို့အားလုံးစကားပြောရပြီဆိုတဲ့စာအုပ်ထဲမှာပါတယ်အခန်း၄မှာပါတယ်အပြောကောင်းသူတို့ရဲ့အရေးချင်း၈ခုအကြောင်းပြောပြမှာပါအဲ့ဒီတဲ့ကစာရီကတော့အများကြီးရှိတဲ့အခါကျတော့ဟိုနည်းနည်းလေးပဲအနှစ်ချုပ်ပြီးတော့ပြန်ပြီးတော့မျှဝေပေးပါမယ်။ဆရာကဘာလို့ရေးထားလဲဆိုရင်အောင်မြင်တဲ့သူတွေကတဲ့အပြောကောင်းတဲ့သူတွေဖြစ်ပြီးတော့အပြောကောင်းတဲ့သူတွေကလည်းအောင်မြင်တဲ့သူတွေဖြစ်ကြတာမဆန်းပါဘူးတဲ့။လူတယောက်ဟာစကားကောင်းကောင်းပြောတတ်တဲ့အရေးချင်းဖြစ်မျိုးတို့ထက်ပိုဆောင်ရွက်မယ်ဆိုရင်အောင်မြင်သူတယောက်ဖြစ်နိုင်မှာပါ။တကယ်လို့သင်ဟာစကားပြောသူစကားပြောကောင်းသူတယောက်ဖြစ်နေနေပြီဆိုရင်တော့စကားပြောပိုကောင်းအောင်လေ့ကျင့်ရင်ပိုပြီးတော့အောင်မြင်နိုင်မှာဖြစ်ပါတယ်။အောင်မြင်ပြီးစကားပြောမကောင်းတဲ့ပုံကိုရှိသလားလို့မေးရင်လောကမှာတရားမှမရှိပါဘူး။လူတွေအများစုနေထိုင်နေလူတွေအများစုနေနဲ့နေ့စဉ်စကားပြောရတဲ့ကိစ္စတွေမှာထိရောက်မှုနဲ့ထက်မြက်မှုရှိဖို့ကအရေးကြီးဆုံးကိစ္စပဲလေ။လူမှုဆက်ဆံရေးနဲ့ပဲမှာပဲဖြစ်ဖြစ်စီးပွားရေးနဲ့ပဲမှာပဲဖြစ်ဖြစ်အတန်လွင့်တဲ့အခါမှာပဲဖြစ်ဖြစ်အများပြည်သူရှိစကားပြောတဲ့အခါအရေးချင်းကောင်းတွေအများကြီးရှိဖို့လိုအပ်တယ်။အဲ့တော့စကားပြောကောင်းတဲ့သူတွေမှာဆိုရင်တူညီတဲ့အရေးချင်း၈ချက်ရှိတာကိုတွေ့ရတယ်။နံပါတ်၁ချက်ကတော့စကားပြောကောင်းတဲ့သူတွေကဘယ်ကိစ္စကိုပဲဖြစ်ဖြစ်ရှုထောင့်အစ်တကနေသူတို့ကကြည့်ရှုတတ်ကြတယ်။သူတို့ကလူတိုင်းသိပြီးသားကိစ္စအကြောင်းအရာတစ်ခုကိုဘယ်သူမှမျှော်လင့်မထားတဲ့အမြင်မျိုးရှုထောင့်မျိုးကနေသူတို့ကကြည့်တတ်မြင်တတ်ကြတယ်။နံပါတ်၂အချက်ကတော့စကားပြောကောင်းတဲ့သူတွေကဆိုလို့ရှိရင်အမြင်ကျေပြန့်ကြတယ်။သူတို့ကနေ့စဉ်တာမန်တွေ့ကြုံနေရတဲ့ကိစ္စတွေအတွေ့အကြုံတွေကိုကြုံလွန်ပြီးတော့အကြောင်းအရာမျိုးစုံကိုတွေးနိုင်ကြတယ်။အဲ့ဒီလိုတွေးနိုင်မှုအတွက်ဆိုရင်သူတို့ကအကြောင်းအရာမျိုးစုံကိုလေ့လာရှေ့ဘူးထားရမှာဖြစ်တဲ့အပြင်နားထောင်ကောင်းသူတယောက်ဖြစ်ဖို့အတွက်ကိုလည်းလိုအပ်တယ်။နားထောင်ကောင်းတဲ့အလေးချင်ကောင်းရှိမယ်ဆိုလို့ရှိရင်စကားပြောဆက်ဆံတဲ့အခါမှာပို့ပြီးတော့ကောင်းမွန်လာမှာဖြစ်ပါတယ်။နံပါတ်၃ချက်ကတော့စကားပြောကောင်းတဲ့သူတွေကဆိုလို့ရှိရင်စိတ်အားထက်သန်မှုရှိကြတယ်။သူတို့ဘဝမှာသူတို့လောက်ကိုင်းတဲ့အလုပ်တွေပေါ်မှာသူတို့ကဆွဲလန်းနှစ်သက်မှုရှိကြတယ်။ပြီးရင်တခြားသူတွေနဲ့တွေ့တဲ့အခါမှာလည်းအဲ့ဒီလူပြောတဲ့အကြောင်းအရာတွေပေါ်မှာလည်းသူတို့ကစိတ်ဝင်စားချောင်းကိုပြတ်တက်ကြတယ်။စကားပြောကောင်းတဲ့သူတွေရဆိုလို့ရှိရင်သူတို့ဆွဲလန်းနှစ်သက်တဲ့အကြောင်းအရာစိတ်အားထက်သန်တဲ့အကြောင်းအရာတွေကိုလေအခြားသူတွေကိုသူတို့ကမျှဝေပေးခြင်းတဲ့သူတွေဖြစ်ကြတယ်။ပြီးရင်အောင်မြင်တဲ့သူစကားပြောကောင်းတဲ့သူတွေရပါဆိုလို့ရှိရင်သူတို့ရွေးချယ်ထားတယ်သူတို့ရွေးချယ်ထားတဲ့လုပ်ငန်းတွေနယ်ပယ်တွေအပေါ်မှာပါအောင်မြင်တတ်ကြတဲ့သူတွေဖြစ်တယ်။နံပါတ်၄ချက်ကတော့စကားပြောကောင်းတဲ့သူတွေဆိုလို့ရှိရင်ကိုယ့်အကြောင်းကိုကြည့်ပြီးအမြဲတမ်းပြောနေရမှာမဟုတ်ဘူး။ကိုယ်နဲ့စကားပြောဖို့ပြောဖက်ကိုလည်းကိုယ့်အကြောင်းကိုပြောပြရမှာဖြစ်တယ်လို့သူမေးတဲ့မေးခွန်းတွေအပေါ်မှာလည်းပြန်ပြီးတော့ဖြေပေးရမယ်။ဒါပေမဲ့လေကိုကနေပြီးတော့အကြာအကြီးပဲပြောမနေရဘူး။သူတို့အကြောင်းကိုလည်းမေးရမယ်။ဥပမာဘယ်မနေ့လည်းဘာလုပ်တယ်လဲစသဖြင့်တစ်ဖက်သားကိုစကားပြောဖို့အတွက်ကိုအလှည့်ပေးရမှာဖြစ်တယ်။နံပါတ်၅ချက်ကတော့စကားပြောကောင်းတဲ့သူတွေကဆက်စုထက်ကြတယ်။ဘာဖြစ်လို့လဲဆိုတဲ့မေးခွန်းတွေကိုသူတို့ကအမြဲတမ်းမေးတတ်ကြတယ်။သူများပြောတဲ့အကြောင်းအရာတွေကိုလည်းပို့ပြီးသိချင်တာပို့ပြီးတော့သိချင်ကြတယ်။အဲ့တော့စကားပြောကောင်းတဲ့သူတွေကနားထောင်တဲ့နေရာမှာလည်းတော်ပြီးတော့အမြင်လည်းကျေပြန့်နေကြတယ်။အထူးသဖြင့်သူတို့ကအမြဲတမ်းအသိအစမ်းတစ်ခုခုကိုလေ့လာနေတတ်ကြတယ်။နံပါတ်6ချက်ကတော့စကားပြောကောင်းတဲ့သူတွေကဆိုလို့ရှိရင်အကောင်းဆုံးကိုချင်းစာတတ်ကြတဲ့သူတွေဖြစ်တယ်။သူများနေရာမှာနေကြည့်ခန်းစားကြည့်တတ်ကြတယ်။နော်ငါသာသူနေရာမှာဆိုလို့ရှိရင်ဘယ်လိုမျိုးလဲနေမလဲဆိုပြီးတော့ဝင်ရောက်ခန်းစားနားလည်ပေးနိုင်ကြတယ်။နံပါတ်9ချက်ကတော့စကားပြောကောင်းတဲ့သူတွေကဆိုလို့ရှိရင်ဟာတညံရှိတတ်ကြတယ်။ဟာတညံရှိရဆိုတဲ့နေရာမှာလေဟာတညံကိုလေအတင်းအဓမ္မကြီးဖန်နီးလို့ယူပြီးတော့ပြောရမှာမဟုတ်ဘူး။တစ်ခါတလေမှာဆိုလို့ရှိရင်ဟာတညံကအလုံးကိုလိုအပ်ပါတယ်။ဥပမာ COVID-19 တက်ရောဂါတွေဖြစ်တဲ့အချိန်တုန်းကအမေစုပါဆိုလို့ရှိရင်လူလူနဲ့ video conferencing နဲ့စကားပြောတာမျိုးပြုလုပ်ပါတယ်။အဲ့လိုပြုလုပ်တဲ့အခါမှာအမေစုကဒီတိုင်းပဲအမြဲတမ်းပြောမနေပါဘူး။တစ်ခါတလေကိုပြောနေသူပြောနေတဲ့အကြောင်းအရာနဲ့သက်ဆိုင်တဲ့အကြောင်းအရာလေးတွေပေါ့။အရှင်လေးရထထပေါက်ပြီးတော့ပြောတယ်။အဲ့လိုပြောတဲ့အခါမှာလေတစ်ဖက်သားကအဲ့အပေါ်မှာဘာပြန်ပြောမလဲဆိုတာကိုလည်းဂရုတစိုက်နဲ့ပြန်နားထောင်ပါတယ်။နံပါတ်6ချက်ကတော့စကားပြောကောင်းတဲ့သူပါဆိုလို့ရှိရင်ကိုယ်ပိုင်စကားပြောစတိုင်ရှိရမှာဖြစ်ပါတယ်။ကိုယ်ပိုင်စကားပြောစတိုင်ဒါရှိမယ်ဆိုလို့ရှိရင်စကားပြောတဲ့အခါမှာပို့ပြီးတော့ထိရောက်မှာဖြစ်ပါတယ်။တချို့တွေကကြတော့နုနုညံ့ညံ့နဲ့စကားပြောလို့ရှိကြတယ်။တချို့ကကြတော့ခက်တူတူနဲ့ခက်ပြက်ပြက်ပြောကြပါတယ်။အဲဒါကြောင့်မလို့နောက်ဆုံးအနှစ်ချုပ်အနေနဲ့ပြောရမယ်ဆိုလို့ရှိရင်ကိုယ်သာစကားပြောကောင်းတဲ့သူတယောက်ဖြစ်နိုင်မယ်ဆိုလို့ရှိရင်ကိုယ့်ကိုယ်ကိုယုံကြည်မှုရှိလာမှာဖြစ်တယ်လို့လူတိုင်းရဲ့ခင်မင်မှုကိုရဖို့အတွက်အလိုအပ်ဆုံးသောအရာဟာဆိုလို့ရှိရင်စကားပြောကောင်းရမှာဖြစ်ပါတယ်။စကားပြောသူကောင်းသူတရားဖြစ်ဖို့အတွက်အထက်မှာပြောခဲ့တဲ့အချက်၈ချက်ကိုသာလိုက်နာဆောင်ရွက်မယ်ဆိုရင်စကားပြောကောင်းသူတရားဖြစ်လာမှာဖြစ်ပါတယ်။အော်ညံကောင်းတယ်။ကျွန်တ
ေးဇူးပါနောက်တယောက်ရောက်လာပြီနှစ်ယောက်တည်းကျန်နေတယ်ယူရနေတနည်းနဲ့နှစ်ယောက်ဆောင်းကွန်ဖာဆောင်းကွန်ဖာပြင်ဆင်လာကြလားဟိုတနည်းအားလက်ကျင်းပြလိုက်တယ်ဘာလဲဆိုတော့ဆရာဖေမပြင်းပြောတက်ဆိုတက်ပုံမစစနေတဲ့သူအခန်း၈သူပြောတဲ့စကားကြားလိုက်ရဲ့ဟယ်လိုခုနပြောတာပါလေဟယ်လိုဘုဆောင်းကွန်ဖာဟမ်ဘယ်လိုပြောတော့ဘယ်အရဆိုတော့ဆိုမပြောလို့မပြောပြရအောင်ပြရလို့ရှိရင်တော့ဆက်သွားလိုက်မယ်ပြရလို့ရှိရင်ဆက်ပြီးသွားလိုက်မယ်ခုနကတော့ဒီမှာဒီလိုက်တဲ့သူတွေအတွက်ရှာဖို့ရှာနေလေးတွေဒါလေးနဲ့ထပ်ပြောပြရပေါ့နောက်မှရောက်လာတဲ့သူတွေပထမဆုံးဘောမရှာ Google မှာရှာတယ် Google မှာရှာတယ်ဟာဟုတ်ဆရာဘာလို့ခုမှပုံပြပြောတဲ့ဟာကိုရှာကျင်နေပုံပြပြောတဲ့ဟာရှာကျင်နေဆိုလို့ရှိရင်ပထမ Google ကိုရင်သွားလိုက်မယ် Google ကိုရင်သွားလိုက်မယ်ပြီးတော့ပုံပြပြောတယ်ပုံပြပြောတယ်အဲ့ဒါကို YouTube မှာလက်ကြည့်လိုက်ပြတော့ဗမာလိုလည်းရှိတယ်အင်္ဂလိပ်လည်းရှိတယ်ဘာမကဲမောတခါတော့ငါတဲ့ဒီန်းကိုလိမ်မာပြီးတော့ကြိုးစားတယ်ဖားမလေးတကောင်ရှိရဲ့တဲ့ဒါပေမဲ့အဲ့ဒီဖားမလေးရဲ့အေးဆိုတော့ကိုကြိုက်တဲ့ပုံမြင်ရှာပြီးတော့နားထောင်လို့ရတကယ်လို့စောင်းလူရဲ့ solution လည်းပုံမြင်စောင်းဟာပုံမြင်စောင်းများအများကြီးပဲ။မာပုံမြင်စောက်တွေအများကြီးရှာလို့ရတယ်။တခြားအရင်တည်းကပတ်သက်စောက်အများကြီးရှာလို့ရတယ်။ဟုတ်နော်။ဒါရှာဝင်ရှာနေစောက်ပဲရှာရတခြင်းပဲရှာရဘာပဲရှာရှာနေရှာလို့ရစောက်ပွဲပဲရှာရှာ။ပြီးတော့ပို့ပြီးတော့အလုံးတက်ဟုတ်တော့တုံးတက်လာပြ။ဟောင်းလူပြီးပဲလေ။အေးတရောလေးတက်ရှာပဲ။ Fiberglass wrap or patch products are usually ဟောအရိုင်လေးရှာလို့ရ။အဲ့တော့
onto all the secretion of Windows. A column sheet, Google. Codigena, a column Google and Shai Muria. The Google Moon, Nibon sheet. Yeah, 10 ways to take secretion of Windows. Oh, my sham long, tell of Jedi Colon Shalla, Colon sheet, did him. Huh? That's young Shalla. Not at all. Not at all. So do you take a look? So do you? Dark Kuma for the salt. Who you know? Blue Savin Lala, Walu Yarn, it's a piano. Now who you know? So now who you know? So I read Maga. Copy a team connect by there. There you go. Dario, what was out here? The Palomogono. Arago, or go one of the end of solution. I was a pretty sure yet. So here you go. Dwayne, cool. Dwayne, Rema Jimmy. Rema Jimmy, Jimmy, a bottom are the cockley, a pop cockley, nail machine, a remark dry sheet. We drag with one. We drag a news red table, nail like New Nibiro Pine Ablo. You know, Gunaroa, Secretio Yakare, Eris Sari, Alulula. Hello, we're young boy, magic clinic. We're resume to all. You know, as a creature, you get a call, regular snake, open with Google Doc. So, Roger, Gunaroma, who should own Sario, who could dip, you're also found it down there. Oh, I know. จองลูกได้จองพ่อเนี่ยจองลูกได้มาเนาะสรุป Bro, that never want to through my father day was genuine saloon in China, Coco, and any time of young. The Ramadan don't get it, Rally, Matan. Do the end, see as you might do it, I let Matan don't get it. Okay. Now, Rom, Lojung solution, I go, younger chapman. I let a lot of air, reckless neck, you know, open my remove, and get by. Okay. Yeah, no. พี่น้องเนาะขนาดนั้นเนาะพี่น้องกูสร้างคอมพะเปล่าอย่างนึงเอ๊ะชื่อเราไม่ชื่อเราสร้างคอมพะเปล่าด้วยเนี่ยดูแล้วไม่สนว่าอะไรชื่อเรารู้แล้วเปล่าไม่ใช่ก็อ่ะสมมุติว่ายูยาเอ๋สร้างคอมพะเอ๋ Goes out on your big eye.
အမြင်ဗီဒီယိုတန်းလုံးချက်ဟုတ်ကဲ့ချက်ဘယ်လိုကောင်ဗီယိုဇက်ဟုတ်တူရောင်းဝိုင်းโอเคပြီးတော့ဆိုတော့ဟိုဒုတိယပိုင်းဖတ်ရော့ဟုတ်ပါလေဆရာမ်မြန်မာသားမှာနှစ်ပိုင်းရှိတယ်ဆိုတာသိပါနော်ဆရာမ်မြန်မာသားကပထမတစ်ခုကပေးရင်မြန်မာသားနောက်တစ်ခုကစေချင်တယ်ပင်မြန်မာသားမှာအပိုင်းသုံးပိုင်းပါပြောသင်္ကန်းစာရဲ့အဖရုပ်သင်္ကန်းစာရဲ့ရေးသင်္ကန်းစာရဲ့အခုပထမပိုင်းအပြောသင်္ကန်းစာအလုံးပြီးသွားပြီဆိုတော့အခုဒုတိယပိုင်းအဖရုပ်သင်္ကန်းစာကိုစာလိုက်ပါမယ်အဖရုပ်သင်္ကန်းစာမှာနှစ်ခုပါတယ်အခန်း1မြန်မာစကားရေးချွဲချက်ကအခန်း2ကမြန်မာကဗျာရွေးချယ်ချက်ဆိုပြီးတော့နှစ်ပိုင်းပါတယ်ပထမဆုံးမြန်မာစကားရွေးချယ်ချက်နဲ့ပါမယ်ဟောမြန်မာစကားရွေးချယ်ချက်မှာစုစုပေါင်းမြန်မာစကားရေးချယ်ချက်မှာစုစုပေါင်းစကားပြေ10ဘုတ်ပါတယ်မြန်မာကဗျာရွေးချယ်ချက်မှာလည်းစကားပြေ10ဘုတ်ပါတယ်စကားပြေအမျိုးအစားမှာစပုံနဲ့စကားပြေပုံစံအမျိုးအစား4မျိုးမှာရှိပါတယ်အဲ့4မျိုးကတော့အထုပ်ပတိစာပေအထုပ်ပတိစာပေဆိုတာလူကြီးအကြောင်းရေးထားတာနောက်တစ်ခုကဝတ္ထုလိုအဝတ္ထုပါနောက်တစ်ခုကယတစာရံနောက်တစ်ခုကသုတ္တဆောင်းပါသုတ္တဆောင်းပါဆိုတာတော့သတင်းစာတွေဂျာနယ်တွေမဂ္ဂဇင်းတွေမှာမြင်ရတဲ့ဆောင်းပါမျိုးယတစာရံဆိုတာဒီကြမှာဒီပါလေယတစာရံတချို့ဘလိုမျိုးလဲကြည့်ကြတာပေါ့အထုပတိစာပေအနှစ်ခုပါတယ်ယောမင်းစေတက်ကဗိဒစာစုလိုက်ထိတ်ခောက်တယ်ယောမင်းစေတက်ကယောမင်းရောတွင်ဥပ္ပုလိုင်းအကြောင်းရေးထားတာဖြစ်ပြီးတော့ပြရစာလို့လိုင်းတဲ့ကောင်တွေကတော့လိုင်းတဲ့ကောင်တွေကိုအကြောင်းရေးထားဖြစ်ပါတယ်ပြောမင်းအကြောင်းကိုမော်ဘီဆရာသိန်းရေးပြီးတော့လိုင်းတဲ့ကောင်တွေကဆရာ့ဦးမြင့်ကြီးရေးထားဖြစ်ပါတယ်နောက်သုတ္တဆောင်မမှာငါးဘုတ်ပါပါတယ်အဲ့ဒီမှာဝရိယနှမျိုးစာဝချင်းအလေးကျောင်းသားဘဝနဲ့ပညာရေးအမြင်အင်းဒီနာကောင်းတို့ရဲ့အီချင်းများပြည်သူပြည်သားတောင်းဆိုပြီးတော့ဟောရဲအဲဒါဝရိယနှမျိုးကလယ်ရီပဏိတဥပ္ပံကြီးစောပချင်းအလေးကဆရာကြီးဇေယကျောင်းသားဘွားနဲ့ပညာရေးအမြင်တော့ဘူကြောင်ဆန်ရေးတာဖြစ်ပါတယ်အင်းဒီနာကောင်းတို့ရဲ့အီချင်းများကဥထုံအောင်သူကလက်တော့ပညာမင်းကြီးပါပြည်သူပြည်သားတောင်းကဆရာမကြီးဒေါက်တာရေးထားဖြစ်ပါတယ်တော့ဝတ္ထုတို့နှစ်ပုတ်ပါပါတယ်ယောက်ျားအမှန်ဆရာကြီးပြမိုးနဲ့ရေးထားတာဖြစ်ပြီးတော့လူမနောကဆရာတော်ဆွေရေးတဲ့ဝတ္ထုတို့ဖြစ်ပါတယ်မှန်လူမနောကိုညီမအတန်းနေပြီးတော့ကျက်ဆက်အနေနဲ့လည်းတို့အလန်းအတန်းတွင်းခဲ့ပါလိမ့်မယ်ယသစရံကဆရာကြီးမင်းသူဝင်ရဲ့ဦးစီတန်ဖြစ်ပါတယ်တော့အဲ့လိုစာပေါ်နဲ့လင်းမျိုးပြရပါလိမ့်မယ်တော့ပထမဆုံးအထုပ်ပတိစာပေအထုပတိစာပေဆိုတာဒီလူပုဂ္ဂိုလ်တူတယောက်တည်းအကြောင်းရေးထားတာအထုပတိစာပေအခုလေ့လာကြမယ်အထုပတိစာပေကတော့ယောမင်းစိတ်တက်ဖြစ်ပါတယ်ယောမင်းစိတ်တက်ကကလိုနီခက်ကရေးခဲ့တာဖြစ်ပြီးတော့မော်ဘီဆရာသိန်းကြီးရေးခဲ့တာဖြစ်ပါတယ်ယောမင်းစိတ်တက်ကသင်္ကန်းသာဆိုလိုရင်းကယောမင်းရဲ့ပညာမြင့်မှုတဲ့စိတ်တက်ကိုယ့်အတွက်ကိုမငယ်ပဲနဲ့မှန်အောင်ရေဝန်ပြတ်တဲ့စိတ်တက်အကြောင်းကိုဒီမှာဖော်ပြထားတယ်။ယောမင်းစိတ်တက်ဆောင်းမကိုမော်ဘီဆရာသိန်းရဲ့မြန်မာလွှတ်တော်ဝန်ကြီးမူကြီးမတိမြတ်အထုပ်ပတ်တိစောက်ကနေကောင်းလို့ဖော်ပြထားခြင်းဖြစ်ပါတယ်။အဲ့ဒီစောက်ကျွန်တော်ပေးပြီးလားမသိဘူး။မပြရသေးဘူးဆိုလို့ရှိရင်နောက်ပြီးတော့ကျွန်တော်အဲ့စောက်ကိုအားလုံးပေးပါမယ်။အဲ့ဒီမြန်မာလွှတ်တော်ဝန်ကြီးမူကြီးမတိမြတ်အထုပ်ပတ်တိစောက်ထဲမှာတော်တော်များများပါတယ်။အမြဲဝင်လက်ထက်က
နေရုံကြီးနှလုံးကြီးတွေနဲ့မို့တော်ကိုထမ်းဆောင်ခဲ့ရတဲ့ပညာရှိတွေအကြောင်းတော့မြမလှွတ်တော်ဦးကြီးမူကြီးတွေမကြီးတွေအကြောင်းကိုပြောပြထတာဖြစ်ပါတယ်အဲ့ဒီမှာစာစုပညာရှိတွေနဲ့ဦးကြီးပရိသတ်ရာဇာတွင်းသမီးကြီးမာစုစုစင်ကြောတို့ဦးအောင်ပြီးတော့မြောက်ရမင်းဦးစာပလေးရစာဥဖျော်ပိုးတော်အိုမင်းလူမင်းနဝရီဦးနုနောက်ပြင်းနဝရီလေးတဲ့အတွင်းကိုတောင်းကုန်တော့မှုစသည်ဟောရပါစာစုကြီးတွေပါတပြီးတော့ဘိုးပြင်းတစိုက်ဝန်ဘိုးပြင်းမြင်းဝမဟာတရားသူရသူတို့ကတော့ဟိုမှာလေယုံအရာမှာပြည့်စုံခဲ့တဲ့လူဖြစ်တယ်အတော်များပါတယ်အဲ့တော့အဲ့ဒီစောက်ကိုနောက်ပြတော့ကျွန်တော်အားလုံးကိုပို့ပေးလိုက်ပါမယ်ဒီထက်မှာရောတွင်းအဖို့လိုင်ကနောက်ဆုံးပါဘာဖြစ်လို့လဲဆိုတော့ရောတွင်းအဖို့လိုင်ကမင်းတို့မင်းနဲ့ဒီဘောမင်းတို့လက်ထက်မှာပေါ်ကြတာဆိုတော့သူကနောက်ဆုံးကိုလိုနီခေတ်နောက်ဆုံးပိုင်းကိုရောက်လာတဲ့အချိန်မှာပေါ်ကြတဲ့မင်းဖြစ်တဲ့ကြောင့်သူကြောင့်နောက်ဆုံးမှာရှိနေတာဖြစ်ပါတယ်ဒါကမော်ဝီဆရာသိန်းပုံဖြစ်ပါတယ်ညဘက်ကပေါ်လုံးနဲ့ဘယ်ဘက်ကတော့အဲမော်ဝီဆရာသိန်းရဲ့စာအုပ်ညောင်မင်းလက်ထက်ကပညာရှိကြီးရဲ့သတ္တဝန်ကြီးမူကြီးမကြီးရဲ့အကြောင်းရေးထားတဲ့စာအုပ်ဖြစ်ပါတယ်ပထမဆုံးမော်ဝီဆရာသိန်းအကြောင်းနဲ့မိတ်ဆက်ပြုပါမယ်မော်ဝီဆရာသိန်းဟာအမတန်ထူးခြားတဲ့လူဖြစ်ပါတယ်သူ့ရဲ့ဖြတ်သန်းခဲ့ရတဲ့ဘဝကိုကြည်ချင်းအဖြစ်သူဟာသူ့ဘဝတော်တော်လေးကိုရုံးဝန်ခဲ့ရတယ်ဆိုတော့တွေ့နေပါတယ်သူမြန်မာတက္ကသိုလ် 1223 ခုနှစ်ခရစ်နှစ် 1862 ခုနှစ်မှာမူပါခဲ့တယ်မော်ဝီမြို့နယ်မှာမူပါခဲ့တယ်ငယ်မင်းမဟုတ်သိဖြစ်ပါလူကလည်းအလုပ်ကလည်းတော်တော်ကိုပေါင်းစုံတယ်ငယ်တော့ကြောကြောင်းသားလုပ်ခဲ့တယ်လေထိုးသားလုပ်ခဲ့တယ်လေကွီလီလမ်းမပြောတဲ့သူဇက်လူပြည့်ဆိုင်နောက်ထနောက်တော့ဇက်တချင်းရေးတဲ့သူရုပ်ဆောင်ရင်းအပြူတော်ကိုင်းပြီးတော့နောက်နည်းနည်းကြည့်လာတဲ့ခါကျတော့ခြေတန်စီမြို့စီအင်္ဂလိပ်အရေးပိုင်းနဲ့အိမ်မှာဗန်ဒဆိုးသပွဲတို့မြန်မာစာပြတဲ့ဆရာကျောက်ဆက်ကူးတဲ့သူစော်ဘုံနေတဲ့စီသတင်းစာရိုက်စီစသဖြင့်အဲဒီလိုအလုပ်မျိုးစုံလုပ်ခဲ့တဲ့အတွက်ကြောင့်သူ့မှာအတွေ့အကြုံလည်းများတယ်။နောက်တော့ဆရာကြီးကတကယ်အောင်းစရာကောင်းတော်ကိုသူကမှတ်ညာအရင်ကောင်းတယ်။စာမျိုးစုံနဲ့ဖတ်တယ်။စာမျိုးစုံကိုဖတ်တယ်။နောက်တော့အဲ့စာတွေကိုလည်းပဲကြည်ညက်ညက်သိရှိနားလည်နိုင်တယ်သူနားလေတဲ့အတိုင်းလည်းပြန်ပြီးတော့ပြောပြလိုက်။အဲသူကမြန်မာမှုကိုအမတန်လေးစားတဲ့ဆရာကြီးဖြစ်ပါတယ်။မြန်မာရင်းချင်းမှုကိုဒီဇိုင်းမျက်မှောက်ဖော်ထုတ်တယ်။နောက်ပြီးတော့မြန်မာစာတွေကိုလည်းဖော်ထုတ်ခဲ့တယ်။အဲဒီမှာမြန်မာစာပေပေါ်မှာအမတန်ဩဇာကြီးခဲ့တဲ့စာအုပ်ကပောရဏတိပတိနှစ်ဆောင်လွဲပါ။အဲဒီဟာမြန်မာသားပေါ်မှာအမတန်ဩဇာကြီးတယ်အမတန်လည်းတမိုးကြီးမှတဲ့ဆောင်းလို့ဖြစ်ပါတယ်အလားတူပါပဲယူလိုရေးဆောင်းယူလိုရေးဆောင်းဆိုလို့ရှိရင်လည်းပဲအဲ့ဒီထက်မှာတော်တော်များများစာပေအကြောင်းတွေကိုဆွေးနွေးထားတာအများကြီးပါပါတယ်စာပေအကြောင်းတွေကိုအများကြီးအဲ့ဒီထက်မှာဆွေးနွေးထားတယ်ယူလိုရေးဆောင်းထင်ဒါပေမဲ့သူကစာရီအကြောင်းကြီးဖြစ်တဲ့အခါကျတော့တောင်းတောင်းလို့ဖတ်လို့သိမလွယ်တော့နားမလည်နဲ့သူကဆွနေတဲ့ပုံစံနဲ့ဟိုအရင်ခေတ်ကဝင်းကြီး၄ပါးဆိုတဲ့ဝင်းကြီး၄ပါးလား၅ပါးလားမသိဘူး။အမှန်မင်း၄-၅ပေါင်းစုပြီးတော့ဆွနေထားတဲ့ပုံစံနဲ့ရေးထားတာပါ။စာအကြောင်းပေအကြောင်းကြီးဖြစ်တဲ့အခါကျတော့ဟိုဖတ်ရအောင်နည်းနည်းပြင်းဖို့ကောင်းတယ်။ဒါနဲ့တကယ်အနှစ်တည်းကြီးတယ်။နောက်ရာလေးလုံးပုံရင်းဗျံနာမင်္ဂလာစာရန်ရှင်းပြတော့စာရန်ဖြစ်ဖြစ်နောင်ဖြစ်စာရန်ဟင်းလေးဦးအလားတူပါပဲအဲ့ဒီဇာတိရတယ်။ညာသောအဖြစ်တော့မြတ်ရည်ကျင်းမှုနဲ့စာပေနဲ့မလုပ်ရစာရေးပါမြမရာဇဝင်ဆရာဆောင်းမျိုးစာပေရင်ကျုပ်ဆရာဆောင်းမတွေအများကြီးခဲ့ဒါကဘဝဆရာသိန်းဖြစ်ပါတယ်ဒါကသူရေးထားတဲ့စာအုပ်တွေကတချို့ဒေနာမင်္ဂလာစာရန်တော့ကောင်းချစ်ဖြစ်စာရန်တော့ကျွန်တော်ဖတ်ဖို့ပါဘူးယူလွေဖတ်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ပို့ပြလို့ရပါတယ်ဘဝဆရာဇဝင်အလားတူပါပဲကျွန်တော်ဒီမှာပါဇာယံဝင်ရှိတယ်။နောက်ပြီးတော့ပောရဏဒီပတိပောရဏဒီပတိလည်းကျွန်တော်ဒီမှာရှိတယ်။ကျွန်တော်ဒီမှာခုနပြောခဲ့တဲ့ခုနပြောခဲ့တဲ့ဟဲ့ညာလေးတို့ပြလို့
ရှိတယ်။ဟုတ်ပါဘူး။ပေါ်လာဒီပတိနှစ်ဆောင်တွေကျွန်တော်ဆိုနှစ်တော်ကျွန်တော်ဆိုရှိတယ်။လိုချင်တဲ့ဆိုလို့ရှိရင်ဆရာဆရာမတို့ဆရာမတို့ကိုပြေးလို့ရ။နော်။တူရည်တာသိရထားတဲ့မြန်မာဝန်ကြီးမူကြီးများဒုပတိအထက်မှာယုံမင်းအဖို့လိုင်းအကြောင်းလေးပေါ်ပါတယ်ယုံမင်းအဖို့လိုင်းကတော့မြန်မာမယ်တော်များသိကြပါတယ်ဒါကယုံမင်းအဖို့လိုင်းရဲ့ပုံဖြစ်ပါတယ်ယောတွင်အဖို့လိုင်းကိုရှေပြုံကြီးလို့လည်းသိကြပါတယ်ဘိုင်းတော်ပြားလက်ထက်မြန်မာတက္ကသိုလ်1192ခုနှစ်နောက်တခုလာကန်း10ရက်တော့ကြနေမနေ့မှာမြညာမြို့အထက်တလုံးမြို့အဝင်ပါရွာပလဲရွာမှာပေါ်မြင်တယ်သူဖေကအဘဒရာပြောပြတာပါရင်းတော်ဝင်ဥရှိတုတ်သူဖေလည်းပဲသူ့လိုပဲမုံမကန်အစားရပါပါလေရင်းတော်ဝင်ဥရှိတုတ်နောက်တော့ဘယင်အသက်ခံတယ်လက်နဲ့ထိုးပြီးတော့အသက်ခံတယ်သူ့မေကလည်းပဲဝန်ကရောဒေါမေငိမ့်ဖြစ်ပါလေငမီကမဖို့နိုင်ပြီးတော့မန္တန်ရိုလည်းချစ်စလို့ခေါ်ကြတယ်အဲ့ကုနေလောက်မှာသူ့အဖေဖြစ်တဲ့သူကိုတာဝရီမင်းကသူ့တာဝရီမင်းကိုပုံကန်တဲ့အထက်မှာလည်းပါတယ်ဆိုပြီးတော့သူကွန်မန့်လိုက်တာပါ။ဒါပေမဲ့မဖို့လံတော့မင်းတို့မင်းသားစီမှာသူကမွေးစားခိုင်ထားတယ်။မင်းတို့မင်းနောက်တဲ့နန်းတဲ့တဲ့ခါကျတော့မဖို့လံကမင်းသားစီသူဘွဲ့နဲ့ရောမျိုးကိုစွားစီတဲ့တကြောင်ရောမျိုးစားမင်းသားဆိုပြီးတော့ထင်ရှားလာပါပဲ။အသက်20လောက်ကျတော့မဝေးမျိုးစားဝင်ကြီးသမီးခင်ဖြူနဲ့ဒါလည်းမင်းတို့မင်းကြီးရပဲသူလက်ဆက်ပြလိုက်တာခင်ဖြူနဲ့ခင်မလက်ထက်တယ်ပြောမင်းကအမရန်ထူးညွန်တဲ့မြန်မာသပိုင်းမှာတယောက်ဆိုတယောက်အမရန်ထူးညွန်တဲ့သူဖြစ်ပါလေကျွန်တော်တရားတော်တော့ရောတွင်းဟာခုနှစ်ဘာသာပြောတတ်တယ်ဘာသာစကားခုနှစ်မျိုးတတ်တယ်လို့ပြောပါတယ်သူပြုစခဲ့တဲ့ဗေရင်ကျမ်းတွေကလည်းအခုခေတ်ကြီးလက်ဆွဲထားနေရတဲ့ကျမ်းကျွန်တော်လည်းဝါသနာပါတဲ့အခါကျတော့တော့ဘယ်ရင်ပညာနည်းနည်းပေါ်လိုက်စားပါလေ။ဟောသူဆောင်တယ်ကျွန်တော်စူးစောင်းထားရှိတယ်။အဲ့ဒါမှာလီလာဝတီဂရန်ကျမ်းဒါနဲ့လီလာဝတီဂရန်ကျမ်းကပါဠိတက္ကတာအခေါ်ရင်းအများကြီးပါတဲ့ခါကျတော့ရေးထားတယ်သိပြန်လားမလဲ။နောက်ရစေကျမ်းလိပိတိပိကကျမ်းဆိုတာကမြန်မာလိုကျင့်တဲ့ရိုက်တဲ့ကျမ်းမြန်မာသားလေးလာလို့တဲ့သူတွေမြန်မာသားလေးလာလို့တဲ့သူတွေအနေနဲ့လိပိတိပိကကျမ်းကိုလည်းလေ့လာကြပါလေ။အဲ့မှာမြန်မာအခရာတွေအကြောင်းကိုအသေးစိတ်ကိုယ်ရှင်းပြတာပါပါတယ်။ဒါပေမဲ့ဆရာမတို့လိုချင်တဲ့ဆိုရင်ကျွန်တော်ပြီးလို့ရပါတယ်။ကျွန်တော်ဆီမှာလိပိတိပိကကျမ်းရှိတယ်။သရတင်္ဂါကျမ်းကသရာရီကျောင်းရေးထားတာ။အတ္တပိရကျမ်းကတော့မြင်းငိုဘလို့အသုံးချမလဲဆိုရေးထားတာ။ဝိမုတ္တရတ္တကျမ်းအဲ့ဒါကတော့နိဗ္ဗာန်ကိုခံစားစဉ်းစားလို့ရှိရင်ဘလို့ရတာရှိမလဲဆိုတဲ့အကြောင်းကိုဖော်ပြထားတာဖြစ်ပါတယ်။မဟာသမဏဝိနည်းစရာကျမ်း၊စကာနုပတ္တနာကျမ်းဝိပဿနာဉာဏ်စေပါရသဓမ္မသင်္ဃာကျမ်းကတော့ရသဓမ္မသင်္ဃာကျမ်းကဘယ်အမျက်ခံရပြီးတော့သူ့ကိုရာဟုကရှင်းချထားတဲ့အချက်ခံလိုက်ရတဲ့ကျမ်းဖြစ်ပါတယ်ဘယ်နေကိုရသဓမ္မသင်္ဃာကျမ်းဆိုတာဘယ်နေပြန်ဆုံးပါလားဘယ်ကိုပြန်ပြန်ဆုံးမလဲကျမ်းတနည်းအားဖြင့်ဒုစရမင်းဘယ်စနစ်ကိုပါလီမန်စနစ်နဲ့စာတဖို့လို့ကျမ်းရခဲ့တဲ့ကျမ်းအဲ့ခါကျတော့ဘယ်ကြိုက်မလို့ဘယ်သူ့အာဏာကိုထိပါလာတဲ့ခါကျတော့အဲကြောင့်အဲ့ကျမ်းရောက်သူရာဟုချခံရပါတယ်။နောတရဏလေယောကျမ်းဆိုတာကဗေရင်ကျမ်းမှာဥဒ္ဓဘောဇနာသင်္ဃာကျမ်းလူတိုင်းကြောက်ပါတယ်။ခုခေတ်ပြန်ရေးထားလည်းရှိပါတယ်။လေကာနေပြကျမ်းမဟာတုဇတကဗေရင်ကျမ်းဆိုလည်းကျွန်တော်ဆီမှာရှိပါတယ်။ရှိတဲ့ဆိုတာစောင်းအနေနဲ့ရတာမဟုတ်။မဟာတုဇတကကျမ်းကိုကျွန်တော်ကံအလျော်စောင်းနဲ့စောင်းအဟောင်းလေးတော်တော်ကိုရည်နေပြီးစောင်းပါ။အဲ့ဒါကိုကျွန်တော်တအုံလုံးဓာတ်ပုံရက်ပြီးတော့ကိုယ့်အကူပြီးပဲဒီရဲ့ပိုင်းပြန်ပြီးတော့လုပ်တာပရောကောင်းနေပြင်ကြမှာနဝတိရဏကျမ်းအလားတူပါပဲအဲ့ဒါလည်းပြင်ကြမှာနောက်တော့အတုတသောကရကျမ်းနိဗ္ဗာန်ကျောင်းစာရန်ဝိဇယတုတန်ထတုဓမ္မသမထရဉာဏ်တော်ဆေပါငရတင်္ဂကျမ်းအများကြီးပါဒါကယောမီပြုစုတဲ့ကျမ်းတွေဖြစ်ပါတယ်ယောမီဟာအသက်54နှစ်အရွယ်1245ဝါကုန်လောက်ရှင်နေမှာကတော့ကုန်နေပါတယ်ဒီသင်္ဃာရွေးချက်ကတော့မြမသမိုင်းမှာထင်ရှားလာတဲ့ယောမင်းဥဖို့လိုင်းဆိုတာဘယ်လိုမျိုးလဲဆိုတာသိဖို့အတွက်နောက်ပြီးတော့
အရင်မူမတ်တွေကြားထဲမှာယောမင်းကြီးဟာတခြားမူမတ်တွေနဲ့ဘယ်လိုလဲねအမတန်အတူအကြရကောင်းတဲ့စေတမျိုးရှိခဲ့တယ်ဆိုတော့သူနဲ့ညပြီပေါ့နောက်တော့မိုဘီဆီယာတဲ့ရဲ့ရိုးရှင်းတဲ့စကားပြီးအင်းသားလေးလာပြီးတော့ရေးသားတတ်ကြစီပို့ဒါကတော့ဟောဒီသင်ခန်းစာကိုသင်ကြားရရွေးချက်ဖြစ်ပါတယ်ဆိုတော့ကျွန်တော်ရေးပြောပြတယ်တည်ပုံကြောင်းယုံမင်းအဖို့လိုင်းကြောင်းကိုဘလောက်လောက်သိကြတယ်တစ်ချက်တော့ပြောပြရင်ဆေမဒိုမင်းသက်ယောမင်းအဖို့လိုင်းကြောင်းဘလောက်တည်တယ်လဲသူရေးတဲ့စာတွေဘလောက်ဖတ်ဘူးတယ်လဲကြားဘူးတယ်လဲဟဲ့မိုက်ပေးလို့ပြေးယူတယ်လားဘတ်ဂျူဆရာတကယ်တော့လေကျွန်မတကယ်မိုက်နှိပ်လို့မရလားဟောโอเคโอเคပြောပါဦးရပါတယ်တယောက်ချင်းပေါ့မတူရင်ပြောပြပါဆရာကျွန်မတကယ်တော့စာဖတ်တော်တော်နည်းတယ်ဆရာငငယ်ရဆိုဟုတ်ကုထုလေးဆိုဆရာစာဖတ်ရတာအရင်ပြင်းတယ်ဆရာဆရာနောက်ခုတွေ့မှစာဖတ်ချင်းစိတ်လေးပေါ့ပြီးတော့ကုထုလေးဆိုဆရာတစ်ခါမှမဖတ်ဖူးခဲ့ဘူးဆရာဟုတ်တော့လူရဲ့နောက်ကြငင်းကြောတူလေးဟုတ်တယ်ဆရာငင်းကြောတန်ကိုထုဟုတ်တယ်ဆရာအဲ့ဝတ်ထုတွေအကုန်လုံးကျွန်တော်မဖတ်ဘူးလို့ဘူးမရှိโอเคเสียเอาโอเคคือตัวปုံในวัตถุนี่ก็ได้ไปแล้วโอเคพัดจิตมาแล้ววัตถุก็เสกุญญ์ยีถ่าราสุบินะวัตถุเนี่ยมาอตุเสียอาจะเสียผู้บวชเนี่ยตังค์ก็อายไปอยู่ได้หมดเลยโอเคครับงั้นเนี่ยส่วนญาติหมายออกก็เสียม่าอะไรก็สาผัดอ่ะม่าจะอะไรอยู่เล็ดตุยตะมาสรอกสาวผัดกูชาอะไรอยู่บ่สรอกคู่มาสาผัดชินใสปอกดอเสียအမေအချိန်ရဖြစ်ပါသေးတယ်ဆရာဆရာကိုဒီကနေပြီးတော့ဒီကရေးကြည့်တာဖတ်ခြင်းစိတ်ရှိကိုရေးကြည့်တာကျွန်တော်တော့ဖုန်းထဲမှာစောက်တယ်အများကြီးတယ်ကျွန်တော်ဖုန်းထဲမှာစောက်300လောက်ရှိတယ်ဟုတ်ကဲ့ဆရာဆရာကိုပဲဒီကနေပဲဟိုပေါ့ဟာအဲ့နာဆိုနေဆရာပြီးတဲ့စာရိုင်းကိုလိုချင်တယ်ဆိုလို့ရှိရင်လည်းစောက်တယ်ကျွန်တော်နေပါကျွန်တော်စောက်အနည်းဆုံးတစ်ပေါင်းလောက်ရှိတယ်ဟုတ်ကဲ့ပါဆရာ။အမေဟိုစောက်လေးဆူတာ hard disk ကကမဖတ်တော့လို့ဆိုင်ပူအောင်။တော်မင်းတော့ရှိပါသေးတယ်။အနည်းဆုံး5,000လောက်တော့ရှိသေးတယ်။ဒီမှာဟို hard disk ထဲမှာရှိတာကတော့2,000လောက်ရှိတယ်။အများကြီးပါ။ဟုတ်။ဒီရက်ကျေးဇူးပါ။ဟုတ်။ကျေးဇူး။ဒီမှာဒေါ်မင်းသက်ဟုတ်ကဲ့။ဒေါ်မင်းအကြောင်းတစ်ချက်တော့ဘယ်လောက်သိသလဲဆိုတာရယ်သူရေးခဲ့တဲ့စာတွေဥမာဥတုဘောဓနာသင်္ခါကျမ်းအမှန်တန်နာမည်ကြီးတဲ့ထဲကဘာတွေဖတ်မိတယ်လဲစာကျင်ပေါ့နော်။ပြောပြပါဆောတွင်းဝင်ဥပုလိုင်းကသူ့ဖေရရှင်တော်ဝင်ကြီးဥတုရှာပဲသူ့ဆီဟာသူ့ဖေကိုတရားဝင်ဆရာလည်းနဲ့ထုတ်တက်ခဲ့တာလည်းတည်ဟာဒီဥရဝဇနာသင်္ဃာကျရတော့ဆရာဟိုးလုံးကတော့လေအဲ့ဒီဘယ်ပြောရမလဲတိုင်းရင်စိတ်စာအုပ်အိမ်မှာရှိတော့လေအဲ့စိတ်စာအုပ်ထဲမှာတော့အဲ့ရာတိဥတုနဲ့ကိုက်နေတဲ့အစားအစာပါညာဆိုတော့တွေ့ခဲ့ဘူးတယ်ဆရာโอเคโอเค no ကြောင်းပြောနေချင်းတော့ပါဘူး3မိနစ်ပဲကြာတော့ဆိုတော့ဒီမှာရက်မှာဖြစ်ဟိုဘက်ကလူဘာလို့ not session ရှိသေးတာ